ခရစ်ယာန်နဲ့အစ္စလာမ်တို့မပေါ်ခင်ကတည်းကဘုရားသခင်ကဂျေရုစလင်မြို့ကိုဂျူးတွေထံပေးအပ်ခဲ့တာပါ။ဒါကြောင့်လေဂျူးတွေကဂျေရုစလင်မြို့ကိုဘုရားသခင်ဂတိပေးထားခဲ့တဲ့မြို့လို့ခေါ်ကြတာပေါ့။ဒါပေမဲ့လေပြင်ပရန်သူတွေရဲ့ကျူးကျော်မှုပေါင်းများစွာကိုခံရပြီးမှအထူးသဖြင့်ရိုမန်တွေကျူးကျော်ခဲ့တဲ့ကာလပြီးမှဂျူးလူမျိုးတန်းပေါင်းများစွာဟာဂျေရုစလင်မြို့ကနေထွက်ပြေးတိမ်းရှောင်ခဲ့ကြပါတယ်။ခရစ်ယာန်နဲ့မွတ်စလင်တွေအင်အားကြီးလွန်းလို့ဂျေရုစလင်မြို့ကိုလက်လွတ်ခဲ့ရပြီမဲ့ဂျူးတွေဟာသူတို့ရဲ့အမိမြေဖြစ်တဲ့ဂျေရုစလင်ကိုလုံးဝမမိကြပါဘူး။ဂျူးလူမျိုးတွေအတွက်တော့ဂျေရုစလင်ဟာသာသနာ့နယ်မြေဖြစ်တယ်လို့သူတို့ရဲ့အိမ်လည်းဖြစ်ပါတယ်။ကမ္ဘာအနှံ့အပြားမှာခါးသီးမှုတွေခံစားခဲ့ကြရတဲ့ဂျူးလူမျိုးတွေဟာသူတို့ရဲ့ကိုယ်ပိုင်နိုင်ငံတစ်ခုကိုတည်ထောင်ခြင်းစိတ်ပြင်းပြနေခဲ့ကြပါပဲ။ဒီလိုနဲ့ခေတ်သစ်ဥရောပတိုက်မှာဇီယွန်ဝါဒလို့ခေါ်တဲ့လှုပ်ရှားမှုတစ်ရပ်ဟာဂျူးတွေကမှပေါ်ထွက်လာခဲ့ပါတယ်။ဇီယွန်ဆိုတာကဂျေရုစလင်မြို့မှာရှိတဲ့တောင်ကုန်းတစ်ခုရဲ့နာမည်ဖြစ်ပြီးဇီယွန်နေစင်းဆိုတာကတော့ဂျူးတွေရဲ့ကိုယ်ပိုင်တိုင်းပြည်ကိုပြန်လည်ထိထောင်မယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ဂျူးတွေဟာဒီစိတ်ကူးအိမ်မက်ကိုကျန်စီနေကြတာနှစ်ပေါင်းများစွာကြာမြင့်ခဲ့ပါပြီ။1881ခုနှစ်မှာရုရှားအင်ပါယာရဲ့ဒုတိယဘုရင်အလက်ဇန္ဒားဟာလှုပ်ကြံခံခဲ့ရပါတယ်။ဒီလှုပ်ကြံမှုရဲ့နောက်ွယ်မှာဂျူးလူမျိုးတွေပါဝင်ပတ်သက်နေတယ်လို့တန်မြန်ရှိခဲ့ကြတာကြောင့်ဂျူးတွေဟာဖိနှိပ်ခံခဲ့ကြရပါတယ်။ရုရှားအင်ပါယာကဂျူးတွေကိုတုတ်တင်ရှင်းလင်းဖို့အတွက်စစ်တီပေါင်းများစွာကိုရှင်းလွတ်ခဲ့တာကြောင့်ရုရှားနိုင်ငံအတွင်းကဂျူးတွေဟာကစင့်ကလေးယာထွက်ပြေးကြပြန်ပါတယ်။တချို့ကအမေရိက USA ကိုထွက်ပြေးကြတယ်လို့တချို့ကတော့ဂျေရုစလင်ကိုပြန်လည်ရောက်လာကြပါတယ်။ဒီအဖြစ်အပျက်ကြောင့်ဂျူးတွေရဲ့ကိုယ်ပိုင်နိုင်ငံတစ်ခုကိုတည်ထောင်ခြင်းနဲ့ခံယူချက်ဟာပုံမပြင်းထန်လာခဲ့ပါတယ်။အဲ့ဒီအချိန်မှာဥရောပနဲ့အမေရိကတိုက်တူကနိုင်ငံအများစုဟာလည်းဂျူးတွေခံစားနေရတဲ့ဒုက္ခတွေကိုစာနာနားလည်နေကြပါပြီ။ဂျူးတွေဟာသိပ္ပံ၊ဤပညာ၊စီးပွားရေးနဲ့စည်ရီးတို့မှာပါထူးချွန်ပြောင်မြောက်ကြသူတွေဖြစ်တာကြောင့်ဒီလိုထူးချွန်တဲ့လူတွေဟာသူတို့ကိုယ်ပိုင်နိုင်ငံလေးတနိုင်ငံလောက်တော့ပိုင်ဆိုင်ဖို့ထိုက်တန်တယ်လို့ဥရောပနိုင်ငံအများစုကထောက်ခံလာကြပါတယ်။နိုင်ငံတကာအတိုင်းဝိုင်းဟာဇီယွန်ဝါဒကိုထောက်ခံခဲ့ကြပြီးဂျေရုစလင်မြို့မှာဂျူးလူမျိုးတွေအခြေချနေထိုင်နိုင်ဖို့အကူအညီတွေပေးခဲ့ကြပါတယ်။ဒါပေမဲ့ပြဿနာကဂျူးတွေဟာဂျေရုစလင်ကနေထွက်ပြေးနေရတာနှစ်ပေါင်းများစွာကြာခဲ့တာကြောင့်လက်ရှိဂျေရုစလင်မြို့မှာအာရဲလူမျိုးတွေကတားဆီးမြည်ဆက်နေထိုင်နေကြခြင်းပါပဲ။ဒီအာရဲလူမျိုးတွေကလည်းဂျေရုစလင်ကိုသူတို့ရဲ့အိမ်လို့သတ်မှတ်ထားကြသူတွေပါ။ဒါကြောင့်ဂျူးတွေကိုဂျေရုစလင်မှာကိုယ်ပိုင်နိုင်ငံတည်ထောင်ဖို့နိုင်ငံတကာအတိုင်းအဝိုင်းရဲ့အားပေးကူညီမှုကိုအာရက်တွေကလုံးဝသဘောမတူကြပါဘူး။အဲ့ဒီအငင်းပွားမှုဟာအနာဂတ်မှာအရှိအလေပိုင်းရဲ့ဘတော်မှမဆုံးနိုင်တဲ့စစ်မီးတောက်တစ်ခုဖြစ်လာခဲ့ပါတယ်။ဇီယွန်ဝါဒဟာလူကြိုက်များတဲ့ဆိုပေမဲ့လည်းဒီဝါဒဟာလူတွေရဲ့မျိုးချစ်စိတ်နဲ့ဘာသာရေးကိုင်းရှမ်းမှုတွေအပေါ်အခြေခံထားတာကြောင့်လက်တွေမှာအကောင့်ထည့်ဖော်ဖို့တောင်းနှိမှုတွေနဲ့ကြုံတွေ့ခဲ့ရပါတယ်။နောက်ပြီးအဲ့ဒီအချိန်မှာဂျာမနီ၊ဗြိတိန်နဲ့တခြားနိုင်ငံပေါင်းများစွာဟာပထမကမ္ဘာစစ်ကိုအကြီးအကျယ်ဆင်နွှဲနေကြတဲ့အချိန်ဖြစ်ပါတယ်။စစ်ပွဲနည်းနည်းအေးသွားတဲ့အချိန်မှာတော့ဗြိတိန်ဟာဇီယွန်ဝါဒီတွေကိုကူညီဖို့ပြန်လည်စူးစမ်းပေးခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ဇီယွန်ဝါဒီတွေဟာဥရောပမှာဩဇာလွှမ်းမိုးမှုရှိသလိုပတ်စံလည်းအရင်ချမ်းသာကြလို့ပါပဲ။ဒါကြောင့်ဗြိတိန်ဝန်ကြီးချုပ်ချာဂျီနဲ့တခြားအရေးပါတဲ့ပုဂ္ဂိုလ်တွေဟာဇီယွန်ဝါဒီတွေကိုလိုက်လိုက်လေးလေးကူညီပေးခဲ့ကြပါတယ်။1918နိုဝင်ဘာ9ရက်နေ့မှာဗြိတိရှ်အစိုးရဟာ Balfour Declaration ဆိုတဲ့ကြေညာချက်ကိုထုတ်ပြန်ခဲ့ပါတယ်။ဒီကြေညာချက်ဟာပါလက်စတိုင်းဒေသအတွင်းမှာဂျေရုစလင်ကိုမြို့တော်အဖြစ်ထားပြီးဂျူးလူမျိုးတွေရဲ့ကိုယ်ပိုင်နိုင်ငံကိုတည်ထောင်ဖို့အတွက်အားပေးထောက်ခံတဲ့ကြေညာချက်ဖြစ်ပါတယ်။ဒီကြေညာချက်ကြောင့်ဂျူးတွေဟာဝမ်းသာအားရဖြစ်ခဲ့ကြပေမဲ့အာရက်တွေကတော့စိတ်မချမ်းမသာဖြစ်ခဲ့ကြပါတယ်။အာရက်တီရဲ့စိတ်ထဲမှာလည်းပဲသူတို့ရဲ့တားဆီးမြည်ဆက်နေထိုင်လာခဲ့တဲ့နေရာကိုဘာဖြစ်လို့လွယ်လွယ်လေးနဲ့ပြေးရမှာလဲလို့အကြေမနဲ့ဖြစ်လာခဲ့ကြတာပါ။ဒါကြောင့်ပါလက်စတိုင်းမှာရှိတဲ့အာရက်တီဟာစူပူအုံကြွမှုတွေလှုပ်ဆောင်ခဲ့ကြပါတယ်။ဒီပြဿနာကိုဖြေရှင်းမှုအတွက်ညှိနှိုင်းဆွေးနွေးမှုတွေအကြိမ်ကြိမ်လုပ်ခဲ့ကြပေမဲ့ဘယ်ဘက်ကမှအလျှော့မပေးကြပါဘူး။ဂျူးတွေရောအာရက်တီရောနှစ်ဖက်စလုံးကဂျေရုစလင်ကိုအသေးအတန်လိုချင်နေကြတာပါ။1928မှာကြီးမားတဲ့ပဋိပက္ခတွေဂျေရုစလင်မြို့မှာဖြစ်ပွားခဲ့ပြီး
RN နဲ့ဂျူ200ကျော်ခန့်တည်ကြည်တန်ရရခဲ့ကြပါတယ် RD ကလူကြီးပုံများပါတယ်ဒါပေမဲ့ဂျူတွေကတော့ပတ်စံပူချမ်းတာပါတယ်ဒီတော့နှစ်ဖက်စလုံးဟာပါလက်စတိုင်းမှာတောင်းလျှောက်တိုက်ခိုက်ခဲ့ကြပြီးအနိုင်ရှုံးဖြစ်မပေါ်ဖြစ်နေပါတယ်ဒါပေမဲ့အဲ့ဒီချိန်မှာအရှိအလေပိုင်းအတွက်ရောကဘာကြီးအတွက်ပါအလှည့်အပြောင်းတစ်ခုဖြစ်လာခဲ့ပါတယ်1933ခုနှစ်မှာဟစ်တလာရဲ့ဖုံးမိနေလာထွန်းတောက်လာပါတယ်အကြခင်မှာပဲဒုတိယကမ္ဘာစစ်ဖြစ်ပွားခဲ့ပြီးလူမျိုးကြီးခွဲခြားတဲ့ဟစ်တလာဟာဂျူးလူမျိုး6တန်းကျော်တပ်ဖြတ်ဖြစ်ခဲ့ပါတယ်ဟစ်တလာရဲ့လူမျိုး3တပ်ဖြတ်မှုကနေအသက်မတည်ပဲလူမျိုးလာခဲ့တဲ့ဥရောပတခွင်ကဂျူးလူမျိုးတွေဟာနိုင်ငံစုံထွက်ပြေးခဲ့ကြပါတယ်ဥပမာအားဖြင့်ဥပဗေဒပညာရှင်အိုင်းစတိုင်းဟာအမေရိကန်ကိုထွက်ပြေးခဲ့ပါတယ်တရုတ်ပြည်ရှန်ဟိုင်းမြို့ဟာလည်းအဲ့ဒီအချိန်ကဂျူးလူမျိုး2000လောက်ကိုလက်ခံခဲ့ရပါတယ်။ဥရောပဂျူးတွေအများဆုံးထွက်ပြေးကြတာကတော့ပါလက်စတိုင်းဒေသပါပဲ။ဒါကြောင့်ပါလက်စတိုင်းဒေသကဂျူးနဲ့အာရဗ်တို့ရဲ့လူကြီးအကျိုးစားဟာအပြောင်းလဲဖြစ်သွားခဲ့ပြီးအကြမ်းဖက်မှုနဲ့ပဋိပက္ခတွေပုံမူပြင်းထန်လာခဲ့ပါတယ်။ဒုတိယကမ္ဘာစစ်အပြီးမှာနိုင်ငံတကာအတိုင်းအဝန်းဟာဟစ်တလာရဲ့လူမျိုးတုံးတပ်ဖြတ်မှုကိုရှုံချပစ်တင်ခဲ့ပြီးဂျူးလူမျိုးတွေကိုနက်နက်ရှိုင်းရှိုင်းစာနာနားလည်ပေးခဲ့ကြပါတယ်။နိုင်ငံပေါင်းများစွာကလည်းဂျူးတွေရဲ့ကိုယ်ပိုင်နိုင်ငံတည်ထောင်မှုကိုအားပေးကူညီခဲ့ကြပါတယ်။1948ခုနှစ်မှာကျင်းပခဲ့တဲ့ကုလသမဂ္ဂထွေထွေညီလာခံရဲ့ဆုံးဖြတ်ချက်အရပါလက်စတိုင်းဒေသကို RN နဲ့ဂျူးတို့ကိုခွဲပေးပြီးနိုင်ငံကိုယ်စီတည်ထောင်ဖို့ဥပဒေထုတ်ပြန်ခဲ့ပါတယ်။1948ခုနှစ်မေလ14ရက်နေ့မှာတော့ဂျူးလူမျိုးတွေဟာသူတို့ဘိုးဘွေတွေအသုံးပြုခဲ့တဲ့နာမည်အတိုင်းအစ္စရေးဆိုတဲ့နာမည်နဲ့နိုင်ငံတည်တည်ထောင်နိုင်ခဲ့ပါတယ်ဂျူးလူမျိုးတွေဟာသူတို့ရဲ့နိုင်ငံကိုစစ်ပွဲတွေနဲ့အတူတကွတည်ထောင်ခဲ့ရတယ်လို့ပြောရမှာပါပဲပါလက်စတိုင်းဒေသကိုနယ်မြေခွဲဝေတဲ့ကိစ္စဟာလည်းအတော်လေးအငင်းပွားစရာဖြစ်ခဲ့တဲ့ကိစ္စပါပါလက်စတိုင်းဒေသရဲ့နယ်မြေခွဲဝေမှုကိုဘရော့ဘတ်နိုင်ငံတွေနဲ့အမေရိကန်တို့ကဥဆောင်ခဲ့ကြပြီးကုလသမဂ္ဂဟာအာရဗ်နိုင်ငံတွေရဲ့ကန့်ကွက်ချက်တွေကိုလည်းပယ်ချခဲ့ပါတယ်အဲ့ဒီအချိန်ကပါလက်စတိုင်းဒေသရဲ့လူဦးရေသုံးပုံနှစ်ပုံကအာရဗ်လူမျိုးတွေဖြစ်ပါတယ်။ဒါပေမဲ့အာရဗ်တွေဟာပါလက်စတိုင်းဒေသရဲ့49ရာခိုင်နှုန်းကိုသာရရှိခဲ့ပြီးဂျူးတွေကတော့51ရာခိုင်နှုန်းထိရရှိခဲ့ပါတယ်။အစ္စရေးနိုင်ငံကိုတီထောင်ပြီးလို့ဂျူးတွေအောင်ပွဲခံနေချိန်မှာပဲအာရဗ်နိုင်ငံအများစုဟာအစ္စရေးကိုစုပေါင်းပြီးတိုက်ခိုက်ခဲ့ကြတာကြောင့်ပထမအာရဗ်ဂျူးစစ်ပွဲစတင်ဖြစ်ပွားခဲ့ပါတယ်။ဒီပဋိပက္ခဟာဆယ်စုနှစ်ပေါင်းများစွာရှေ့ကြာခဲ့ပြီးခုချိန်ထိအပြည့်ရှင်းနိုင်သေးတဲ့ပြဿနာတခုဖြစ်နေခဲ့ပါပဲ။ဒါကြောင့်လဲအရှိလေပိုင်းကအစ္စရေးနဲ့ပါလက်စတိုင်းတို့ရဲ့ပဋိပက္ခကိုကမ္ဘာတည်ထင်းနေမှာခဏခဏတွေ့မြင်ကြားသိနေရခြင်းဖြစ်ပါတယ်။